ခုစညာရောက်နေတဲ့နေရာကဒီဂျီရိုကာစထရာမျိုးရဲ့ဒီဘဇာဈေးလမ်းလေးပေါ့နော်အောင်မြင်နေရတာတော့မသိလို့ရေလေးရပေါက်ပေါက်ပွက်ပွက်ပြီးတော့အပေါ်ထွက်လာဒီခံရတဲ့ဒီမှာအလှဆုံးအခန်းနဲ့အဲ့တော့အစင်တွေကတော့တော်တော်ရင်ခုန်နေပြီလိုက်ကြည့်ရအောင်စင်တွေကတော့ surrender ကနေပြီးတော့နိုင်ဝက်လာကားမောက်ရုံနဲ့ရောက်လာတဲ့ဒီ blue eye natural spring water ဆိုတဲ့နေရာကိုလာလေတာဒီဟာအခုပါကင်ဝင်းထဲမှာပါကင်ကကား3နာရီရခါ3ယူရိုပေးရတယ်ဒီမှာနောက်ထပ် e-bike လေးတွေ scooter လေးငားတဲ့နေရာလေးပေးထားတယ်ဒီကနေပြီးတော့နိုင်ဝက်လောက်လမ်းလျှောက်တက်ရတယ်ပြောရဲအော်ကိုကမတက်ချင်ဘူးဆိုရင်တော့ခုနကပြောထားတဲ့ဟာလေးငားစီလို့ရတယ် scooter ကတနာရီကို2ယူရိုပေးရတယ် e-bike ကတော့တနာရီကို10ယူရိုပေးရတယ် e-bike ကတော့2ယောက်စီလို့ရတာပေါ့နော်အဲ့တော့အစင်ကြီးတို့အဲ့ဒါလေးငားစီပြီးတက်သွားမယ်လို့စဉ်းစားထားတယ်ကျွန်တော်တို့5မိနစ်လောက် e-bike ကိုဆက်မောင်းပြီးတဲ့အချိန်မှာတော့ဒီ blue eye ဆိုင်းပုံနဲ့ parking သေးသေးတခုလိုရောက်လာတယ်။ဒါကတော့လမ်းလျှောက်မယ်ဆိုရင်ကျွန်တော်မိနစ်30လောက်ရှိတယ်။ကျွန်တော်တို့ကတော့ camera ပစ္စည်းတွေများရတဲ့အတူလမ်းလည်းမလျှောက်ချင်တော့ရတဲ့ပဲဒီ e-bike လေးကိုငှားလိုက်တာ။ e-bike လေးကနင်းလို့ကောင်းတယ်။ e-bike လေးကနင်းလို့ကောင်းတယ်။ကျွန်တော်တို့ပကံမှာ e-bike နင်းတယ်လို့ပဲ။ဒီနောက်မှာဆိုလို့ရှိရင်စားတော့ဆိုင်လည်းရှိတယ်။စားတော့ဆိုင်ဒီတခုလည်းရှိရလို့ပြောတယ်။အိမ်သားလည်းရှိတယ်။ဒီမှာ view ကြည့်ပြီးတော့ထိုင်စားခြင်းလည်းရတယ်။ကျွန်တော်တို့ကတော့အထယ်ကိုသွားကြည့်လိုက်အောင်ပဲ။ပရစန်ဒီအရဒီ blue eye ရဲ့ဒီအရင်အမြင့်နေရာကိုရောက်လာပြီအပေါ်ကနေလမ်းကြည့်ရင်ပိုပြီးတော့မြင်ရတယ်။အိုးတော့မှမြင်နေရလားတော့မသိလို့ရေလေးရပေါက်ပေါက်ပွက်ပွက်ပြီးတော့အပေါ်ထွက်လာ။ဒီနေရာကိုသူတို့ကဒီ natural spring water နေရာလို့ခေါ်ကြတယ်။ဒီရေကပြာတာတခြားကဘာပေါ်မှာတခြားပြာတဲ့နေရာလည်းအများကြီးရှိရပေါ့နော်။ဒါပေမဲ့ဒီနေရာကဘာလို့ထူးခြားနေရလဲဆိုလို့ရှိရင်ဒီရေပွင့်နေတဲ့နေရာကဒီတောင်ရဲ့အောက်ဆုံးနူနေရာပေါ့နော်။တောင်အောက်ကနေပြီးရောဟိုးအောက်မှာဂူလေးရှိတယ်။အဲ့ဂူကနေပြီးရောရေကနေထွက်ထွက်လာ။ Albania ရဲ့ကိုယ်တိုင်မဒီရေကဘလောက်နဲ့လဲဆိုတော့မသိဘူးဒိုင်ဘာတွေကနေပြီးတော့အဲ့နေရာဒီခုံချကြည့်ရဲသူတို့အနက်ဆုံးသွားနိုင်တဲ့နေရာကမီတာ50ပဲအဲ့တော့မီတာ50လောက်ထိနက်တယ်လို့ပဲသူတို့ကမှန်းတာပေါ့နော်ဒါပေမဲ့တကယ်တမ်းအဲ့ထက်အများကြီးလက်နက်နိုင်တယ်ဘယ်သူမှလည်းမသိနိုင်ဘူးဒီနေရာကကိုကနေလှမ်းကြည့်မယ်ဆိုလို့ရှိရင်သူကဒီလူရဲ့မျက်လုံးမျက်အိမ်လိုပေါ့နော်အလဲကအမဲလေးရာဆင်ညာတို့မျက်အိမ်ပေါ့ဒီမျက်အိမ်မဲမဲလေးကိုအပေါ်ဘေးပတ်ပတ်လေရာနေပြီးတော့အပြာလေးဝိုင်းနေတာဟိုမျက်ကမှန်တက်ထားလို့ရှိရင်ဟိုပြပြလေးဖြစ်နေသလိုမျိုးအဲ့လိုပုံစံမြင်ရတာတစ်နှစ်ပတ်လုံးအပြင်မှာဘလောက်ပဲပူပူဒီ spring water လို့ခေါ်တဲ့တောင်ကျဆိုင်ကြီးက 10 degree celsius မှာပဲရှိရဲအဲ့တော့အရန်အေးရပေါ့နော်အဲ့တော့ဆင်ညာတို့တပုတ်လေးရိုက်ကြည့်လိုက်အောင်မယ်ဆိုဒီနေရာလေးကတကယ်တော့ရေမကူပါဘူးလို့သူတို့ဆိုင်မုတ်တက်ထားတယ်။ဒါပေမဲ့ဒီနေရာကနေပြီးတော့ရေစင်ကူကြရတယ်။သူများရေခုနကဆိုအင်ကြီးပိုင်းလှမ်းတာတော့တွေ့ရသေးတယ်။အဲ့တော့စင်ဒီယာတို့ဒီမှာရေတော့မကူတော့ဘူး။ဒါပေမဲ့ရေအေးမအေးတစ်ချက်တော့အကင်ကြည့်လိုက်အောင်ပဲ။အရင်အေးတော့မဟုတ်ဘူး။ပြင်မကအရင်နွေးနေလို့လားမသိဘူး။ပြင်မ 22 degree Celsius ရှိရောရေကတည်တကယ်တန်းကြည့်ရင်တော့ 10 degree Celsius ရှိမှရှိရောမသိဘူး။ဒါပေမဲ့စင်ဒီယာလက်ထဲမှာတော့အေးတယ်။ပြေတော့စင်ကူကြင်သွားတယ်။
တခြားရေပြားအိုင်တွေနဲ့ဒီဟာနဲ့ဘာလို့မတူလဲဆိုတော့ဒီကနေပြီးတော့ရေတွေကအသေးမဟုတ်ဘူးရေတွေကဆက်ပြီးတော့စီးဆင်းသွားတာမြေထဲရင်စီးသွားတယ်မြေထဲကနေမှတကယ်တို့ Ionian ပင်လယ်ထဲကိုရေတွေကဆက်ပြီးတော့စီးဆင်းသွားတာဒီကနေထွက်တဲ့ရေရဲ့အချိန်ကဘလောက်တောင်မြင်လဲဆိုလို့ရှိရင်တစ်စက္ကန့်ကိုလီတာ 8,000 ချီအောင်မှရှိရဆိုပြီးတော့စင်တရားတော့ဖတ်လိုက်ရတယ်45မိနစ်လောက်ကောင်းမွန်ပြီးရဲ့အချိန်မှာတော့စင်တရာတို့ဒီ Giro Caster ဆွဲမျိုးရောက်လာပြီဒီ Giro Caster ကလည်း Albania ရဲ့တောင်ပတ်အချမ်းမတ်မှာရှိရဲ့မြို့တစ်မြို့ဖြစ်တယ်။သူကကြတော့ UNESCO Heritage Site ထဲမှာပါတဲ့ Chehau မြို့လေးပေါ့နော်စင်ရခက်ဆက်ရှိတော့ရောက်လာပြီဒီခက်ဆက်ကဝင်ကြီး4ယူရိုတော့ပေးရမယ်လို့ပြောတယ်ဒီခက်ဆက်ကဟိုးရှေးထောင်နှစ်ပေါင်းများစွာကလေးရရှိနေ400စု500စုလောက်တည်းရရှိနေရလို့ပြောတယ်အတိအကျတော့ဘယ်သူမှမသိဘူးတဲ့အထဲမှာနိုင်စင်တွေလည်းရှိရဲနောက်ပြီးတော့မ ్యూ ဇီယံလည်းရှိရဲလို့ပြောတယ်အဲ့တော့စင်ရတော့အထဲသုံးဝင်ကြည့်ကြအောင်ဒီရဲတဲ့မှာစင်တရာတို့ live ပတ်ကြည့်ရင်လည်းဒီမှာလေရင်ဟောင်းတစ်ခုတော့တွေ့ရဒီလေရင်ဟောင်းရပါလဲဆိုတော့ US ကအင်းထောက်လေရင်ဟောင်းဒီလေရင်ကဘလို့လို့ဒီနေရာမှာရောက်နေရလဲဆိုတော့ two side of the story ရှိရယ် Albania နေပတ်ချံကတမျိုးနောက် US နေပတ်ချံကတမျိုးဆိုတော့ဒီလေရင်က1950ဝင်းကျင်လောက်ကနေပြီးတော့ဒီ Tirana မှာရှိရယ် Rhinus လေစိမ့်မှာစိုက်လာတာ Albania နေပတ်ချံကပြောတဲ့ story ကကြတော့သူတို့ကဒီလေရင်မြင်လိုက်တယ်အဲ့တော့ကြောင့်ဒီမှာဆင်းခိုင်းလိုက်တယ်ဆင်းခိုင်းပြီးတော့လေရင်မှုကလည်း America ကိုပြန်သွားတယ်ဒါပေမဲ့ America နေပတ်ချံပြောတဲ့ကကြတော့ဒီလေမှုအားတဲ့ပြင်သစ်မှာရှိတဲ့ American လေတပ်ကနေပြီးတော့သူတို့ Italy ကိုသွားနေတာသွားနေနေတော့လေရင်စီကုံသွားလို့စိုက်လိုက်ရတာဆိုပြီးပြောရဲအဲ့တော့ဒါလေးကတော့ဘယ်အမှန်လဲတော့မသိဘူးစိတ်ဝင်စားစရာကောင်းလို့ဒီရင်လိုက်ပေါ်ကမြင်ရတဲ့ရှုခင်းရတော့အရန်ကိုလှတယ်ဟိုးမှမြင်နေရတဲ့ဒီအိမ်လေးတွေကဒီတောင်ဆောင်မှာအကုန်ဆောက်ထားတာနောက်ပြီးတော့ဒီအိမ်လေးတွေကဟိုးရှေးဟောင်းအိမ်လေးတွေပြီးတော့ကြောက်တုံးနဲ့ဆောက်ထားတဲ့အိမ်လေးအဲ့တော့အဲ့အတွက်ကြောက်လာမသိဘူးဒီမြို့ City of Stone ဆိုတာမှခေါ်ကြတယ်ဒီခက်ဆက်ကတော့၄ယူရိုပေးပြီးတော့ဝင်လာတာတန်တယ်လို့တော့ထင်တာပဲဒီရှုခင်းကြည့်ရတာနဲ့တင်စင်စရာတော့အရန်တန်နေပြီကိုစင်ညာရောက်နေတဲ့နေရာကဒီ Giro Castra မျိုးရဲ့ဒီ Bazaar ဈေးလမ်းလေးပေါ့နော်ဒီဈေးလမ်းလေးကနာမည်ကြီးဈေးလမ်းလေးပဲဒီထဲမှာဒီ Albania ထွက်တဲ့ချေဟောင်းပစ္စည်းရေလက်မှုပစ္စည်းရေနောက်ပြီးတော့ဒီ Souvenir Shop တွေလည်းရှိရဲအထဲမှာ Cafe တွေလည်းရှိရဲအဲ့တော့စင်ညာလမ်းကြားလေးတွေကိုကြည့်ကြမယ်ကျန်ရခုရောက်နေတဲ့နေရာကဒီဘဇာရဲ့အလဲတက်တဲ့လမ်း၅ခွာစုံတဲ့နေရာပေါ့နော်တကယ်တော့သူ့ရဲ့အိုးကြောင်းနဲ့ဒီဘဇာဈေးနဲ့ကတူတူပဲတစ်ဆက်တည်းပဲဒါလေးကတကယ်တော့
လမ်းလျှောက်လိုက်ဘလောက်မှမကြောက်တိတိလေးနဲ့အကုန်ပြည့်သွားဒါပေမဲ့ဒီတိတိလေးရဲ့မှာလက်မှုပစ္စည်းလေးအများကြီးရှိတယ်ဒီ handmade လေးပေါ့နော်ရုပ်ကလေးတွေနဲ့လုပ်ထားတဲ့ဘောပင်လေးတွေနောက်ပြီးတော့ဆက်ပြာအစားသူတို့ handmade ဆက်ပြာတွေလည်းရှိရဲနောက်ပြီးတော့ကော်စောတွေနောက်ပြီးတော့သူတို့ရဲ့ဒီရှေးဟောင်းပကံခွက်ရောက်လေးတွေအကုန်ရောင်းတာဒါပေမဲ့ဒီကြားရဲ့မှာဘားတွေကဖေးတွေလည်းရှိရဲအဲ့တော့ကိုကဒီထဲမှာလမ်းလျှောက်လာရင်းနဲ့ coffee လေးတောက်ပြီးနားကျင်လည်းရတယ်ဒါမှမဟုတ်ဒီ view တွေဆက်ကြည့်ချင်လည်းရတယ်နောက်မှာညခုနရောက်ခဲ့တဲ့ Giro Caster Castle ကိုလည်းလမ်းမြင်နေရတယ်အဲ့တော့အဲ့ဒီပေါ်ကနေလမ်းကြည့်ရင်ဒီနေရာကိုလမ်းမြင်နေရတယ်တကယ်တော့တိတ်တိတ်လေးပဲကိုစင်တရားတို့ Google Map ဂျင်းထဲတာပေါ့နော် Google Map ကရှေ့မှာပွားလို့ရတဲ့လမ်းဆိုပြီးပြထားပေမဲ့တကယ်တမ်းကအဲ့ဒါကကြောက်တုံးနေနဲ့လေကားဖြစ်နေတာအဲ့ဒါကိုကားနဲ့သွားတိုင်းနေတာအဲ့တော့ဒီမှာ Google Map ကအရင်မယုံရဘူး Giro Caster သွားရဲ့အလမ်းမှာ3-4ကောက်လောက်ရှိပြီ Google Map ကသွားတိုင်းနဲ့လမ်းတွေအတိုင်းစင်တရားတို့မှာဟို dead end ဖြစ်သွားလိုက်ပြန်ကွေရလိုက်ပြီးတော့ပြန်ကွေရလိုက်တော်တော်ခက်တယ်တောင်ဆောင်နေမှာလှူထားတဲ့လမ်းနေတောင်တွေကတော်တော်မတ်တယ်အဲ့ဒါတွေကိုသူတို့ကားရယ်ဆို manual နဲ့ကြီးကြီးဆိုပြီးမောင်းတာအဲ့စင်တရားတို့ကတော့ငှားလာတဲ့ကားလေးကိုဘာမှမဖြစ်အောင်မင်းရဲ့စုတောင်းပြီးထိန်းပြီးမောင်းနေရတယ်စင်တရာတို့ကဆရန်ဒါကစင်တရာတို့ booking.com ကပို့ထားတဲ့ဟိုတယ်ကိုသွားနေတာဒီဟိုတယ်ကလူတားဆို book လိုက်တာအဲ့တော့စင်တရာလည်းလုံးဝမမြင်မှုသေးဘူးညကို euro 60လောက်တော့ကြာတယ်ဒီအခန်းမှာထူးခြားတဲ့အချက်တည်းရှိရဲ तू က sea view ဖြစ်တဲ့အပြင် तू ကဘတ်သက်ကိုပင်လယ်ဘက်ကိုမြင်ရတဲ့ဒီကုတင်ခြေရင်းမှာ तू ကထားရပြီးရအဲ့တော့ဘတ်သက်ထဲဝင်လိုက်လို့ရှိရင်ကိုကပင်လယ်ရုံမျက်နှာမူနေရပါတော့အဲ့တော့ဒီအခန်းကဒီအတွက်ကြောက်ပို့ပြီးတော့ဈေးကြီးွားရဲ့သူက private beach လည်းရှိရဲ့ booking တော့ကွာသူတို့ပြထားတဲ့ဘုံနေမဲ့မြင်မှုတွေอ่ะအခု first impression တူတူလောက်ကြမယ်အခန်းလေးကိုရောက်လို့ရှိရင်စင်တရားတူတူဝင်ကြည့်ကြမယ်အဲ့အခန်းလေးကတကယ်ကိုပဲအရှမ်းမိုက်လားဆိုတာကြည့်ကြရအောင်ညဟိုတယ်ကိုရောက်လာခဲ့ပြီဟိုတယ်ကဒီဆရန်ဒါမြို့ရဲ့မြို့အစွန်လုံးနေရာမှာရှိရအဲ့တော့မြို့ထဲကိုတော်တော်ဖြတ်ပြီးမောင်းလိုက်ရတယ်ဟိုတယ်ကတော့ဓလေကားတွေပါမရှိဘူးလေကားပဲရှိရစင်ညာတို့တော့ဝန်တန်းလေးရကန်ကောင်းပြီးတော့ luggage လေးဆွဲလာပေးလို့စင်ညာတော့မမလိုက်ရမို့တော့တော်တော်မယူရမှာအခန်းကလိုတာဆိုတော့ဝင်ကြည့်ပြီးပြီစင်ညာတော့ဝင်မကြည့်ရသေးဘူးသူတို့ဝန်တန်းတွေကလည်းပြောရဲအဒီအခန်းအဲ့ဒီမှာအလှဆုံးအခန်းနဲ့အဲ့တော့စင်ညာတော့တော်တော်ရင်ခုန်နေပြီလိုက်ကြည့်ရအောင်ဘယ်အခန်းလဲနောက်မဟုတ်ကြည့်ရတယ်Okay. Wow. Hey. My dear. Wow. Beauty อ่ะลงมาเป็นในแบบกูแห่ทา Wow, my dear.ဒီခန်းကအနောက်ဘက်ခြံကိုမျက်နှာမူတာလို့ထင်တာပဲဒီမှာဟိုတယ်တော်တော်များများအကုန်လုံးကအနောက်ဘက်ခြံကိုမျက်နှာမူတာအဲ့တော့ဆန်းဆန်းရေတခါလည်းမြင်ရတယ်ပင်လေကိုလဲတာရှူကင်ကအရင်ရင်မိုက်တယ်စီရော်ဒီခန်းကတော့100 out of 10ပေးလိုက်မယ ဒီဘတ်တပ်ကြီးကပင်လယ်ဘက်ကိုလဲထားတဲ့ hot tub လို့ပေါ့နော်ပြီးတော့ဒါနေရာအိတ်ကတင်ပြီးတော့ဒီမှာရေချိုးကတက်တက်ထက်ရှိသေးတယ်ရှာဝါပါတယ်ပြီးတော့ဘေးစင်အိမ်သားရမ်းမိုက်တယ်ရမ်းသဘောကျသွားပြီခမ်းရမ်းပုတ်တက်လို့ရမ်းတော့တယ်
မြောက်မိနစ်20လောက်ပဲကာမယွန်နဲ့ရောက်လာတဲ့ Sammy Island ဆိုတဲ့ beach နေရာကိုရောက်နေရဖြစ်ပါတယ်ရဲ့ဘက်ကနော်မေပန်းချန်နဲ့မှာဟိုဘဲလေးစီးနေရသလိုပဲဘောမမြင်နေရပြီဝါးဝိုက်တယ်